တကုန်းစိတ်ကမ်းမြို့နယ်စက်မှုဆောင်မှာရှိတဲ့ KGG အထက်ချုပ်စက်ရုံကအလုပ်သမားတွေဟာအခွင့်အရေးချိုးဖောက်ခံရတဲ့အတွက်အချက်73ချက်တောင်းဆိုပြီးဆန္ဒပြနေပါတယ်။ဟေမာဝင်းကဒီသတင်းတင်ဆက်ပေးမှာပါရှင်။တကုန်းစိတ်ကမ်း KGG အထက်ချုပ်စက်ရုံကအလုပ်သမား900လောက်ဟာဇန်နဝါရီလ18ရက်နေ့ကစပြီးအချက်73ချက်ကိုတောင်းဆိုဆန္ဒပြခဲ့တာပါ။အလုပ်သမားတွေကိုပထမအကြိမ်ခံဝန်ချက်ထိုးပြီးအလုပ်ထုတ်မှုတွေမလုပ်ဖို့အစိုးရကပြဋ္ဌာန်းထားတဲ့ဥပဒေကိုအလုပ်ရှင်နဲ့အလုပ်သမားကောင်းဆောင်တွေလိုက်နာဖို့လူမှုဖူလုံရေးကတ်တွေပေးဖို့တနေ့လောက်ခလာစာ4800ကျပ်ပေးဖို့စတဲ့အချက်တွေပါဝင်ပါတယ်။မနိုင်မမေ့ပဲနဲ့လှုပ်ထုတ်တာပေါ့ပထမဦးဆုံးချိန်မှာပဲမထုတ်ရင်လှုပ်ထုတ်တာပေါ့လုံမိုင်းဆိုင်ရာဒါချိုးဖောက်မှုပေါ့နော်ဒီမှာရင်ညီမတို့လှုပ်သမားသမဂ္ဂဖွဲ့ရှိတဲ့အတွက်ကြောင့်အလုပ်သမားတွေကိုလှုပ်ထုတ်မယ်ပြစ်တစ်ခုပေးတော့မယ်ဆိုရင်ညီမတို့တွေကိုအသိပေးရမယ်လေသူတို့ကအသိမပေးဘူးဒါလည်းစာချုပ်ထုတ်တာကိုချိုးဖောက်တော့မယ်ဒါပြဋ္ဌာန်းထားပြီးသားဥပဒေကိုပါတယ်ရုံကောင်းဆောင်ပိုင်းကပြည်ပနိုင်ငံသားတွေနဲ့အလုပ်သမားတွေလုပ်ငန်းခွင်မှာအဆင်မပြေတာနဲ့ပတ်သက်ပြီးသက်ဆိုင်ရာအစိုးရဌာနမှတာဝန်ရှိသူတွေစက်ရုံမှကောင်းဆောင်တွေစက်ရုံထဲမှာညှိနှိုင်းမှုပြုလုပ်ခဲ့ပေမဲ့လည်းအဆင်မပြေခဲ့ပါဘူး။ဒါအပြင်အလုပ်သမားတွေရဲ့အခွင့်အရေးချိုးဖောက်မှုများလာတဲ့အတွက်ဆန္ဒပြတာလို့ဆိုပါတယ်။သူတို့နိုင်ငံမှာထုတ်ပြန်ထားတဲ့ဥပဒေကသူတို့နိုင်ငံမှာပဲဖြစ်ပါစေလေ။အမတို့ရဲ့နိုင်ငံမှာထုတ်ပြန်ထားတဲ့ဥပဒေကဘယ်ဖြစ်စည်းပုံမှာ6လနဲ့ပြမယ်လို့ဥပဒေမှာပါဘူး။ဒီနိုင်ငံထဲကိုဝင်လာပြီဆိုရင်လည်းသူတို့ဒီကိစ္စတွေလည်းပြောထားပြီးသားဖြစ်မှာပါသူတို့မသိဘူးဆိုတာတော့အမတို့လက်မခံဘူးသူတို့ကမသိဘူးမသိလို့ဒီလိုအပြုမှုကိုသူတို့လုပ်ပါတယ်လို့ခုနကတော့ရုံးမှာထွက်ဆိုတယ်ဒါဟာသူတို့မသိဘူးဆိုတာကိုအမတို့ကလက်မခံပါဘူးသူတို့မသိဘူးဆိုတာမဖြစ်နိုင်ဘူးလေသူတို့ဒီနိုင်ငံထဲကိုဝင်လာပြီဆိုတာနဲ့ဒီနိုင်ငံရဲ့စီကံဒီနိုင်ငံကချမှတ်ထားတဲ့ဥပဒေစီးပင်းစီကံရကိုသူတို့လိုက်နာမှာမဟုတ်ဘူးလားအခုလိုမျိုးမလိုက်နာခဲ့လို့အခုလိုမျိုးလုံသမိုင်းနဲ့ပြစ်ပခဖြစ်နေရတယ်KGG အထက်ဆုံးစက်ရုံဟာချာကင်အင်ဂျီတွေပေါင်းမိတွေချုပ်လုပ်ပြီးပြပကိုတင်ပို့နေတာပါစက်ရုံကို2019ခုနှစ်ကစတင်ဖွင့်လှစ်ခဲ့ပြီး2019ခုနှစ်နိုဝင်ဘာ28ရက်နေ့မှာလဲဆန္ဒပြမှုဖြစ်ပွားခဲ့ပါတယ်အလုပ်သမားတွေကတောင်းဆိုချက်ကိုမရမချင်းဆက်လက်ဆန္ဒပြသွားမယ်လို့ဆိုပါတယ်ကျွန်မဟေမာဝင်းပါ